မောင်ထူကြီးဆိုပြီးမိခိုးမွေးတွေပြင်းနေတဲ့စက်ရုံတရုံထဲမှာပင်ပန်းနွမ်းနေတဲ့ကလေးအလုပ်သမားလေးတွေဟာတိတ်ဆိတ်စွာအလုပ်လုပ်နေကြပါတယ်။ဒဏ်ရာဒဏ်ချက်တွေနဲ့သူတို့ရဲ့လက်ကလေးတွေဟာစက်ရုံတရုံလိုပဲလှုပ်ရှားနေကြတာပါ။ဖြူဖြော်ပြီးအာဟာရချို့တဲ့နေတဲ့သူတို့တွေဟာရက်ဆက်တက်တဲ့စက်ရုံပိုင်ရှင်ရောက်လာတာကိုတောင်သတိမထားမိကြပါဘူး။မျက်နှာလုံးမျက်နှာရလှုပ်ချင်တဲ့အလုပ်သမားကောင်းဆောင်ကမိန်းကလေးငယ်တယောက်ကိုရေခဲရေတွားခတ်ခိုင်းပါတယ်။ဒါပေမဲ့သူမကရေခဲရေအစာရေနွေးကိုယူလာပေးခဲ့တာပါ။ဘာမှမစင်စားပဲအလုပ်သမားကောင်းဆောင်ကသူမကိုတုံးနဲ့လှမ်းရိုက်လိုက်ပါတယ်။အနားမှာရှိတဲ့ကောင်လေးတယောက်ဟာတုံးလုံးချောက်ချသွားပြီးစက်ရုံပိုင်ရှင်ရဲ့လေပင်းစီးဘဝကိုလှမ်းဆွဲလိုက်ရကနေမတိစိမ့်နဲ့အယုတ်ကလေးတယောက်ဖြစ်ပြောင်းလဲကျုပ်လုံးမိသွားပါတယ်။အလုပ်သမားကောင်းဆောင်ကကောင်လေးကိုအပြစ်ပေးဖို့အပြေးလွှားလာခဲ့ပေမဲ့စက်ရုံပိုင်ရှင်ကကြားကနေတားဆီးလိုက်ပါတယ်။ဒါပေမဲ့တားယုံနေမဟုတ်ပဲတုတ်ကိုလူယူပြီးကောင်လေးကိုတေးတဲ့အထိရိုက်နှက်ခဲ့တာပါ။အဲ့ဒီနောက်မှာတော့အလုပ်သမားကောင်းဆောင်ဟာသူကျူးလွန်ခဲ့တဲ့ပြစ်မှုကိုဖုံးကွယ်ဖို့အလူရဲ့စူးစမ်းနေတော့မိုးချိုးပစ်ချလိုက်ပါတယ်။သူတတိပြန်ရလာတဲ့အချိန်မှာတော့အယုတ်ကလေးကပျောက်ဆုံးသွားပါပြီ။မယုံနိုင်စရာကောင်းတော့အောင်ပဲအဲ့ဒီအယုတ်ကလေးဟာတက်ရှိထင်ရှားဖြစ်လာခဲ့ပါတယ်။စက်ရုံပိုင်ရှင်ရဲ့ credit card ကိုယူပြီးကပ်ပြားရဲ့ပိုင်ရှင်ကိုကလဲစားချေဖို့ထွက်ခွာလာခဲ့တာပါ။ကုန်တင်ကားတစ်စီးပေါ်ကိုခိုးကြောင်ခိုးဝက်တက်ခဲ့ပေမဲ့အယုတ်ကလေးရဲ့အစီအစဉ်ကလွဲချော်သွားပြီးကုန်တင်တင်မောကြီးပေါ်ရောက်ရှိသွားပါတယ်။အသေးဟန်ဆောင်နေတဲ့အယုတ်ကလေးကိုတင်မောကပတိန်ကတွေ့ရှိသွားပြီးသူ့ရဲ့မြေဖြစ်သူချက်ကိုလက်ဆောင်ဖြစ်ပေးလိုက်ပါတယ်။တနေ့မှာတော့လူမိုက်ကောင်လေးတစ်ယောက်ကချက်ဖြစ်တဲ့တငယ်ချင်းကိုလာရောက်အနိုင်ကျင့်တဲ့အခါချက်ဖြစ်ရဲ့ကြိုးဘိုးအိတ်ထဲကနေဟေးတော်ဆန်းလူမိုက်ကောင်ရဲ့လို့အတန်တခုရုတ်တရက်ထွက်ပေါ်လာပါတယ်။အားလုံးအံ့အားသင့်ပြီးငြိမ်သက်သွားကြတာပါ။လူမိုက်ကောင်ကချက်ကိုတိုက်ခိုက်ဖို့လှည့်လာမှာပဲဆရာဖြစ်သူကအချိန်ကရောက်ရှိလာပါတယ်။ချက်ဖြစ်တဲ့တငယ်ချင်းတွေကဝမ်းသာအားကအော်ဟစ်အားပေးကြပြီးပထမအဆုံးအကြိမ်ဖြစ်ချက်သဘောကျနေတဲ့မိန်းကလေးကပါသူ့ကိုတတိထားမိသွားပါတယ်။ကျောင်းဆင်းပြီးနောက်မှာတော့ချက်ကအယုတ်ကလေးကိုစဝေးစဝါနဲ့စစ်ဆေးကြည့်နေပါတယ်။သူဘာမှမလုပ်နိုင်ခင်မှာပဲလူမိုက်ကောင်ကထပ်မံရောက်ရှိလာပြီးချက်နဲ့သူ့ရဲ့စပိန်ကိုဘေးကိုတွန်းလှည့်ပစ်လိုက်ပါတယ်။ချက်အသက်ရှင်မှုဖြစ်နေတော့မှာပဲအယုတ်ကလေးကအေးဆက်လျှောက်သွားလိုက်စမ်းအရှုံးသမားကြီးရဲ့လို့လှောင်ပြောင်လိုက်ပါတယ်။ဒေါသထွက်သွားတဲ့လူမိုက်ကောင်ကနောက်ကိုပြန်လှည့်လာပါတယ်။ချက်ကထိတ်လက်တကြားနဲ့စပိန်ကိုနင်းပြေးပြီးအယုတ်ကလေးကလည်းဘေးကနေမြောက်ပေးနေပါတယ်လူမိုက်ကောင်နီးကပ်လာတဲ့အခါမှာတော့အယုတ်ကလေးကအစီအစဉ်တစ်ခုကြံစီလိုက်ပါတယ်အယုတ်ကလေးကခဲတံတွေနဲ့စာရွက်တွေကိုတုံးပြီးလက်လုံးလက်နက်တွေကိုအမြန်ဆုံးပြုတ်လုပ်လိုက်ပြီးလူမိုက်ကောင်ကိုရုတ်တရက်တိုက်ခိုက်လိုက်တာကြောင့်လူမိုက်ကောင်စပိန်မောက်ပြီးလဲကျသွားပါတယ်သူတို့ထွက်ပြေးလွတ်မြောက်သွားတဲ့အချိန်မှာတော့အယုတ်ကလေးကနောက်ဆုံးအနေနဲ့ထပ်မံလှောင်ပြောင်လိုက်ပါသေးတယ်အိမ်ပြန်ရောက်တဲ့အခါအယုတ်ကလေးကချက်ကိုစက်ရုံပိုင်ရှင်ရဲ့ credit card ကိုပြသခဲ့ပါတယ်ကပ်ပိုင်ရှင်ရဲ့အမည်ကိုရှာဖွေကြည့်လိုက်တဲ့အခါမှာတော့သူတို့နှစ်ယောက်လုံးအံ့အားသင့်သွားကြပါတယ်ချက်သဘောကျနေတဲ့မိန်းကလေးရဲ့မျိုးရိုးအမည်ဟာအဲ့ဒီစက်ရုံပိုင်ရှင်ရဲ့မျိုးရိုးအမည်နဲ့ထပ်တူဖြစ်နေလို့ပါအမှန်တရားကိုဖော်ထုတ်ဖို့ဆုံးဖြတ်လိုက်ကြပြီးသူတို့နှစ်ယောက်ဟာသူမရဲ့ပါတီပွဲကိုတွားရောက်နောက်ဆက်ဖို့ဆုံးဖြတ်လိုက်ကြပါတော့တယ်